American Cowboy Ungio, Sita Chigaba, African Nuevari Pilar, Elutiabare, Tama Joe Biden, Sophutare, later Bojojigo, American Sita Chigapia, Teledroga, a debut token like Bare, American Suzi Yashijo Lepide, Tama Joe Baneha, Charles Brongo, Lenaganta Puri, a Chige Yarma, Kabo, a Sophugaba, a Teledroma, Miazua, token Kajamare, Charles Brongo. စစ်တပ်အကြီးအကဲခန့်အရေးကိစ္စဟာအထက်လွှတ်တော်ကရှစ်ဆက်သုံးမဲ့စစ်တမင်းနဲ့တည်ပြုခဲ့ပါတယ်ချားစ်ဘရောင်းဟာပစိဖိတ်မှာအမေရိကန်နဲ့တရုတ်တို့ကြားအပြိုင်မှုတွေစတင်မြင့်တက်လာခြင်းတို့ကလေတက်တက်လီမှုကြီးဖြစ်တာဝန်ထမ်းဆောင်ရေးစစ်မှုထမ်းဘဝအတွေ့အကြုံတွေကိုဖြတ်သန်းခဲ့ပါတယ်ချားစ်ဘရောင်းဟာမြန်မြန်ဆန်ဆန်ပြုပြင်ပြောင်းလဲမလားရှုံးခံမလားဆိုတဲ့ဆောင်းဖို့ကိုလက်ကင်ထားသူဖြစ်ပါလေသူဟာ2019ခုနှစ်က American စစ်တပ်ကြီးကဖြစ်တောင်းယူထားတဲ့ဗိုလ်ချုပ်ကြီး Mark Milley နေရာကိုအစားထိုးစခန်းမှာဖြစ်ပါလေ Mark Milley ကိုတမန်ဟော့ဒေါ်နယ်ထရန့်လက်ထက်ကခန့်အပ်ခဲ့တာပါ Mark Milley ရဲ့ခေါင်းဆောင်မှုအရေးသွေးနဲ့ပတ်သက်လို့ငြင်းပွားစရာဝေဖန်စရာမေးခွန်းထုတ်မှုတွေလည်းကြုံခဲ့ရပါပါလေဒါ့အပြင် American စစ်ဦးစီးချုပ်ဖွဲ့များဥက္ကဋ္ဌဗိုလ်ချုပ်ကြီး Mark Milley ဟာသမားဂျိုဘန်နေနဲ့လည်းသိပြီးတော့အစည်းမကတ်လှဘူးလို့သိရပါလေ။ချားစ်ဘရောင်းကတော့အမေရိကန်စစ်တပ်အကြီးအကဲဖြစ်လာခြင်းဟာအမေရိကန်ရဲ့ကာကွယ်ရေးကဏ္ဍမှာအရက်ဘတ်စစ်ဘတ်အကြီးအကဲနှစ်အောင်လုံးဟာအာဖရိကန်နယ်ဘွားတွေတောင်းယူထားတဲ့အဓိပ္ပာယ်သက်ရောက်သွားပါလေ။ဂျိုဘန်နေဟာကာကွယ်ရေးဝန်ကြီးရာထူးမှာပထမဆုံးအကြိမ်ဖြစ်အာဖရိကန်နယ်ဘွားတို့ဖြစ်ရိုက်အော့စတင်ကိုလည်းခန့်အပ်ထားခဲ့တာဖြစ်ပါလေ။ဂျိုဘန်နေအနေနဲ့အာဖရိကန်နယ်ဘွားနှစ်ဦးလုံးကိုခုလိုမျိုးစစ်တပ်အကြီးအကဲဖြင့်ဝင်ကြီးပတ်ရောကာကွယ်ရေးဦးစီးချုပ်များပပခန့်အပ်ခြင်းအတွက်မေးခွန်းထုတ်ပြန်ရှိနေပါလေ။အောက်လတော်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးဘယ်ခွဲဆုံးဖြတ်အောင်မယ်လို့ပြောပါလေ။ဘာပြောဒါဟာအမေရိကန်ရဲ့သမိုင်းမှာတော့ပထမဦးဆုံးအကြိမ်ဖြစ်ကာကွယ်ရေးဝင်ကြီးရောအမေရိကန်ကူတွဲစစ်ဦးစီးချုပ်များဖွဲ့ဥက္ကဋ္ဌရောပါအာဖရိကနယ်ပါးတွေဖြစ်လာတာပါ။အမေရိကန်စစ်ဦးစီးချုပ်များကူတွဲဖွဲ့ဥက္ကဋ္ဌဟာအရင်တုန်းကအာဖရိကနယ်ပါးတူရှိခဲ့ပြီးသူကတော့အမေရိကန်ဗိုလ်ချုပ်ကြီးကောလင်ပါဝယ်ဖြစ်ပါတယ်။တရုတ်ရဲ့အစိတ်ပိုင်းဖြစ်ကြောင်းကုလသမဂ္ဂမှာတရုတ်ဒုသမ္မတကပြောလိုက်ပါတယ်။ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒီမိုကရေစီထိုင်ဝမ်ကျွန်းနိုင်ငံအားတရုတ်ပြည်မှာလက်အောက်ကိုပြန်ရောက်ဖို့ငြင်းကြဲတဲ့နေနဲ့ကြိုးပမ်းနေပေမယ့်ထိုင်ဝမ်အားတရုတ်လက်အောက်ခံဖြစ်စေလိုတဲ့တရုတ်ရဲ့ဆန္ဒနဲ့မြဲမြံတဲ့ဆုံးဖြတ်ချက်ကိုရှော့မတွက်ဖို့တရုတ်ဒုတိယသမ္မတကကုလသမဂ္ဂမှာသတိပေးပြောကြားလိုက်ပါတယ်။ကုလသမဂ္ဂအထွေထွေညီလာခံမှာမိန့်ခွန်းပြောစဉ်တရုတ်ဒုသမ္မတကထိုင်ဝမ်ဟာတရုတ်ပြည်မရဲ့အစိတ်ပိုင်းဖြစ်တယ်ဆိုတာငြင်းဆိုမရတဲ့အမှန်တရားဖြစ်တယ်လို့ထပ်မံပြောပါတယ်။ခိုင်မာတဲ့တန်လိမ့်ခံခိုင်မာတဲ့ဆန္ဒနဲ့တရုတ်လူမျိုးတွေရဲ့ချုံချာအာဏာနဲ့နည်းမြေပိုင်ဆိုင်မှုကိုကာကွယ်ခြင်းနဲ့စိတ်ဆန္ဒဘယ်သူကမှရှော့မတွက်သင့်ဘူးလို့သူကပြောပါတယ်။တရုတ်ပြည်ကိုပြည်ပြည်စုံနဲ့ပြန်လည်ပေါင်းစည်းရေးအတွက်အကောင်အထည်ဖော်ဖို့ဆိုတာတရုတ်နိုင်ငံသားအလုံးရဲ့တူညီတဲ့ဆန္ဒတစ်ခုပါလို့ပြောပါလေ။ငြိမ်းချမ်းရရှိဖို့အတွက်ရိုးသားမှုနဲ့အစွမ်းကုန်ကြိုးပမ်းပြီးငြိမ်းချမ်းစွာပြန်လည်ပေါင်းစည်းရေးအတွက်ဆက်လက်ကြိုးပမ်းသွားမယ်လို့တရုတ်ဒုသမ္မတကပြောပါလေ။ကုလသမဂ္ဂအစည်းအဝေးကိုတရုတ်၊ရုရှား၊နော်ကိုရီးယားအစရှိတဲ့နိုင်ငံတွေကနိုင်ငံကောင်ဆောင်တွေမတက်ဘဲနဲ့ဝန်ကြီးအဆင့်ဒုသမ္မတအဆင့်တွေကသာဆေးလွတ်ထားတာလည်းဖြစ်ပါတယ်။ထိုင်ဝမ်ကိုတရုတ်က၎င်းတို့ရဲ့ပိုင်နက်ဆိုပြီးစဉ်ဆက်မပြတ်ပြောနေတာဖြစ်ပါတယ်။ထိုင်ဝမ်ကတော့ဒါကိုလုံးဝလက်မခံဘဲထိုင်ဝမ်ဟာတည်ကြားဒီမိုကရေစီရတဲ့နိုင်ငံတစ်ခုဖြစ်ပြီးတော့ထိုင်ဝမ်ရဲ့လွတ်လပ်ရေးအတွက်အစွမ်းကုန်ကာကွယ်သွားမယ်လို့ထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကပြောပါတယ်။ကုလသမဂ္ဂမှာအခုလိုမျိုးတရုတ်ရဲ့ပြောင်ပြောင်လေးလေးပြောဆိုမှုကိုလည်းလုံးဝကန့်ကွက်တယ်လို့ထိုင်ဝမ်ကဆိုပါတယ်။ထိုင်ဝမ်ကျွန်းပတ်လည်မှာတရုတ်ရဲ့စီးရေးချင်းချမှုတွေဟာနေ့စဉ်လိုလိုဖြစ်နေတာပါ။ပြီးခဲ့တဲ့ရက်ပိုင်းတွင်ကလည်းတရုတ်စစ်လေရင်အစင်းတရာကျော်ဟာထိုင်ဝမ်လေကြောင်းနယ်နိမိတ်တွင်တနေကုန်နီးပါးဝင်ရောက်မှုတွေရှိခဲ့ပါတယ်။ဒါဟာတရုတ်ရဲ့ချင်းချောက်မှုတွေပိုမိုဆိုးဝါးလာတယ်လို့ထိုင်ဝမ်ကထောက်ပြပါတယ်။အမေရိကန်ကတော့ဒီအခြေအနေကိုဆက်လက်စောင့်ကြည့်နေပြီးထိုင်ဝမ်ကိုမထိဖို့နဲ့ထိုင်ဝမ်ကိုထိခတ်ခြင်းဟာတရုတ်နဲ့အမေရိကန်ကြားဆက်ဆံရေးကိုအဆိုးဝါးဆုံးဖြစ်စေနိုင်တယ်လို့အမေရိကန်ကသတိပေးထားတာဖြစ်ပါတယ်။ထိုင်ဝမ်သမ္မတဆိုင်ရာဟာအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌတွေနဲ့တွေ့ဆုံဆွေးနွေးမှုဒါပြင်ပြီးခဲ့တဲ့နှစ်ကအမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌဟောင်းနန်စီပလိုစီထိုင်ဝမ်ကိုလာရောက်လည်ပတ်မှုကိစ္စတွေနဲ့ပတ်သက်ပြီးတရုတ်နဲ့ထိုင်ဝမ်ကြားထဲမှာတင်းမာမှုအမြင့်ဆုံးအခြေအနေထိရောက်ရှိခဲ့တာဖြစ်ပါတယ်
ရုရှားပင်လယ်နက်ရေတပ်ဌာနချုပ်ဟာယူကရိန်းဒုံးကျည်တွေထိမှန်တယ်လို့သိရပါတယ်။ပင်လယ်နက်ရေတပ်ဌာနချုပ်ကိုယူကရိန်းကစက်တင်ဘာ22နေ့လပိုင်းကခရုစ်ဒုံးကျည်တွေနဲ့တိုက်ခတ်ခဲ့ကြောင်းစီဘာစတိုဘိုမြို့တော်အုပ်ချုပ်ရေးမှူးမီကေရာဇူဗာရက်ကပြောပါတယ်။ဒုံးကျည်ထိမှန်မှုကြောင့်ဌာနချုပ်အလဲခေါမိုးပြူကြပြီးသေဆုံးမှုတွေရှိတယ်လို့ပြည်내အုပ်ချုပ်ရေးမှူးကပြောပါတယ်။ယူကရိန်းတွေကဒုံးကျည်20နဲ့ပြစ်ခတ်ခဲ့ပုံရှိပြီးလေကြောင်းရန်ကာကွယ်ရေးတပ်ကပြစ်ချနိုင်ခဲ့ခြင်းရှိမရှိတော့မသိဘူးလို့အုပ်ချုပ်ရေးမှူးမီခေရာဇူဗာရက်ကပြောပါတယ်။နလောစဲအရေးပေါ်ကူညီကယ်ဆယ်ရေးအဖွဲ့တွေတွားရောက်ပြီးအပျက်စီးတွေကိုရှင်းလင်းဖို့ပြင်ဆင်နေတဲ့ဆိုပါတယ်။ယူကရိန်းတွေအနေနဲ့ဒုတိယကြိမ်ထပ်မံတိုက်ခိုက်လာနိုင်ဖို့ရှိလို့စီဘာစတိုပိုမြို့ကန်တွေအနေနဲ့သတိနဲ့တွာလာနေထိုင်ကြဖို့အုပ်ချုပ်ရေးမှူးကပြောပါတယ်။ရုရှားကာကွယ်ရေးဝန်ကြီးဌာနကတော့စီဘာစတိုပိုမြို့ကပင်လယ်နက်ရေတပ်စခန်းဌာနချုပ်တိုက်ခိုက်ခံရတဲ့အပေါ်တစုံတရာထုတ်ပြန်ကြေညာခြင်းတော့မရှိသေးပါဘူး။ဒါ့အပြင်ရုရှားဘက်ကလည်းခရိုင်းမီးယားကိုပစ်ချတဲ့ပစ်ခတ်တဲ့ယူကရိန်းဒုံးအလုံးကိုပစ်ချနိုင်ခဲ့တယ်လို့လန်ဒန်တွေကလည်းယာယီပိတ်ထားမယ်လို့ဆိုပါတယ်ခရိုင်းမီးယားဒေသကိုစက်တင်ဘာ22မိနစ်ပိုင်းမှာယူကရိန်းတပ်တွေကဒရုန်းတွေဒုံးကြီးတွေနဲ့အပြင်းထန်ပစ်ခတ်တိုက်ခဲ့ပေမယ့်အလုံးကိုပစ်ချနိုင်ခဲ့တယ်လို့ရုရှားကာကွယ်ဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ခရိုင်းမီးယားဒေသကိုတိုက်ခိုက်တဲ့ယူကရိန်းဒရုန်းအစီးရင်ဟာနှစ်ရက်အတွင်းမှာအနည်းဆုံး40ကျော်ရှိတယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်ဒရုန်းတွေအပြင်အဝေးပစ်ဒုံးကျည်တွေနဲ့ပါတိုက်ခိုက်ဖို့ကြိုးစားခဲ့ပေမဲ့အလုံးကိုလေကြောင်းရန်ကာကွယ်ရေးတပ်ကပစ်ချနိုင်ခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်ခရိုင်းမီးယားဒေသရဲ့အကြံပေးအရာရှိအိုလက်ခရီရှာကော့ကတော့လောလောဆယ်မှာဒရုန်းတွေဒုံးကျည်အစောင်းအားတွေကြာရောက်ခဲ့တဲ့နေရာတွေကိုစုံစမ်းစစ်ဆေးမှဖြစ်လို့လန်ဒန်အချို့ကိုယာယီပိတ်ထားတယ်လို့ပြောပါတယ်အထူးသဖြင့်ပင်လယ်နဲ့ရေတပ်ဌာနချုပ်ဆက်သွယ်ရေးဗဟိုယုံချုပ်ကိုတွားတဲ့လမ်းကိုပိတ်ထားတယ်လို့ဆိုပါတယ်။ယူကရိန်းတပ်ခတ်မှုကြောင့်ပျက်စီးဆုံးရှုံးမှုတွေပါဝင်လေကြောင်းရန်ကာကွယ်ရေးတပ်ကပြစ်ခတ်တဲ့ဗီဒီယိုတွေတပ်ပုံတွေကိုလူမှုကွန်ရက်မှာမတင်ကြဘို့ခရိုင်းမီးယားဒေသအကြံပေးအရာရှိအိုလက်ခရီရှာကော့ကပြောပါတယ်။ခရိုင်းမီးယားဒေသခံတွေနဲ့ရုရှားစစ်တပ်လူမှုကွန်ရက်တွေမှာတော့စနစ်မှ20ရက်နေ့ကမဲလစ်တပ်ပုံခြေစပ်အမှတ်59လေကြောင်းချီတပ်မကြီးရဲ့လှုပ်ဝှက်ဌာနချုပ်ကိုယူကရိန်းဒုံးကျည်ထိမှန်ခဲ့ပြီးစက်တင်ဘာ22ရက်နေ့မှာပင်လယ်နက်ရေတပ်ရဲ့ဆက်သွယ်ရေးဗဟိုယုံချုပ်ထိမှန်တယ်လို့ဖော်ပြပါတယ်။အမေရိကန်ရဲ့နာမည်ကျော် M1A1 Abrams တင့်နေဟာလာမယ့်ပတ်မှာယူကရိန်းကိုရောက်မယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောလိုက်ပါတယ်။ချာတာပလေးနေမှာအင်ဖြူတော်မှာယူကရိန်းသမ္မတဇီလန်စကီနဲ့တွေ့ဆုံစဉ်အမေရိကန်ရဲ့ထိပ်တန်း M1A1 Abrams ပင်မတိုက်ပွဲဝင်တင့်ကားတွေလာမယ့်တဲ့ပတ်မှာယူကရိန်းကိုစတင်ရောက်ရှိတော့မယ်လို့သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။ယူကရိန်းတပ်ဖွဲ့တွေဟာရုရှားအားသိမ်းပိုက်ထားတဲ့နယ်မြေတွေကလည်းတွန်းထုတ်ဖို့ရည်ရွယ်တဲ့တံမြန်ထိုးစစ်ကိုဆက်လက်ဖိအားပေးနေချိန်မှာကာလကြာရှည်မျှော်မှန်းထားတဲ့အမေရိကန်လောက်တိုက်ပွဲဝင်တင့်နေစစ်မြေပြင်ကိုဝင်လာတာဖြစ်ပါတယ်။ယူကရိန်းရဲ့ဒီအားထုတ်မှုကိုကူညီပေးဖို့အတွက်ဘိုင်ဒန်ဟာ Hawk ဗီဒီယိုမျိုးဆက်လေကြောင်းရန်ကာကွယ်ရေးစနစ်တွေတင့်ဖြတ်လက်နက်တွေအမြောက်ကြီးတွေနဲ့ HIMARS တာဝေးပစ်ဒုံးကြီးစနစ်တွေအတွက်အပေါ်ဆောင်ခရရနဲ့ပါဝင်ဒေါ်လာ325တန်းစစ်ဘက်ဆိုင်ရာအကူအညီအစီအစဉ်တက်ကိုကြီးညာပါတယ်။ဒါပေမဲ့အခုကူညီမှာယူကရိန်းကဆင်နွှဲနေရတဲ့စစ်ပွဲမှာ၎င်းကိုပိုအားကောင်းစေမယ်လို့လူသိရှင်ကြားပြောခဲ့တဲ့ ADACMS လို့လူသိများတယ်။မြေပြင်ကမြေပြင်ဖြစ်တာဝေးပြစ်ဒုံးစနစ်မပါပါဘူး။ဂျိုးဘိုင်ဒန်ကဒီခုကူညီဟာယူကရိန်းရဲ့ကာကွယ်ရေးတည်ငြိမ်ရေးနဲ့စစ်ပွဲရဲ့အနာဂတ်အတွက်အမေရိကန်ရဲ့ရည်ရှိကတိကိုကိုညွှန်ပြနေကြောင်းပြောပါတယ်။ယူကရိန်းပြည်သူတွေကိုခုချိန်မှာသူတို့ကိုသူတို့ခုခံကာဝယ်ဖို့ဂရီးပြူထားသလိုပါပဲအကျင့်ပြတ်ချဆောင်မှုကိုတိုက်ဖြတ်မဲ့ပြုပြင်ပြောင်းလဲမှုတွေပံ့ပိုးရေးစီးပွားရေးလုပ်ငန်းတွေရှင်သန်နိုင်တဲ့ပတ်ဝန်းကျင်ကိုဖန်တီးပေးတဲ့အပြင်အမေရိကန်နဲ့ဥရောပကစီးပွားရေးတွေရင်းနှီးမြှုပ်နှံလိုတဲ့ပြုပြင်ပြောင်းလဲမှုတွေပါဝင်အနာဂတ်မှာပြန်လည်ထူထောင်နိုင်မှုကူညီပေးဖို့လည်းဂရီးကိုပြုထားတယ်လို့ဂျိုးဘိုင်ဒန်ကပြောပါတယ်ယူကရိန်းရဲ့ချုပ်ချာအာဏာနယ်မြေပိုင်နက်နဲ့လွတ်လပ်မှုကိုစန့်ကျင်တဲ့အနာဂတ်ချိန်ချောက်မှုမှန်သမျှဟန်တားနိုင်စွမ်းရှိတဲ့ယူကရိန်းရဲ့ရေရှည်လုံခြုံရေးကိုအာမခံနိုင်တဲ့တပ်ဖွဲ့တစ်ခုတည်ဆောက်ရမှာကူညီဖို့မိဘ29နိုင်ငံကခရီးပြူထားပါတယ်။ဘာကြောင့်လဲဆိုတော့ဒါအားလုံးနဲ့ဆိုင်ပါတယ်။အနာဂတ်လူမျိုးမှုရဲ့အနာဂတ်ပါလို့သူကပြောပါတယ်။ဇီလန်စကီကဂျိုးမန်နဲ့အမေရိကန်ပြည်သူတွေအား၎င်းတို့ကိုအခိုင်အမာထောက်ခံအားပေးမှုအတွက်ကျေးဇူးတင်ကြောင်းပြောပြီးနောက်ဆုံးတော့စစ်ဘက်အကူအညီဟာကျွန်တော်တို့ရဲ့စစ်သည်တွေအတွက်တေချာပေါက်လိုအပ်မှုလို့ပြောခဲ့ပါတယ်။ဆွေးနွေးပွဲတွေမှာလွန်အကျိုးဖြစ်ထွန်ပြီးခိုင်မာတဲ့စစ်ဆက်ညှိနှိုင်းမှုတွေလည်းပါဝင်ကြောင်းလူနေအိမ်တွေနဲ့အဆောက်အုံတွေနှွေးထွေးဖို့လိုအပ်တဲ့လျှက်စစ်တပ်အားအပါအဝင်အရေးကြီးတဲ့ယူကရိန်းခြေကအဆောက်အုံတွေကိုတိုက်ခိုက်မှုတွေရုရှားကပြန်လည်စတင်မယ်လို့ခန့်မှန်းထားပြီးစောင်းရသည်မရောမီယူကရိန်းလေကြောင်းရဲ့ကာကွယ်ရေးကိုတိုးမြှင့်လှုံ့ဆော်ဖို့အမေရိကန်ကသဘောတူညီခဲ့တယ်လို့ပြောပါတယ်